ခိုင်ပြည်နယ်မှာအစိုးရတပ်မတော်နဲ့ရခိုင်တပ်မတော် AA အကြားလေးလကြာစီရင်တင်မာမှုနဲ့အတူတိုက်ပွဲတွေတနေ့တကြားပြင်းထန်လာနေပါတယ်တိုက်ပွဲတွေအချိန်မြင့်လာတာနဲ့အမျှရခိုင်တပ်မတော် AA ကိုရခိုင်ပြည်သူတွေထောက်ခံမှုတိုးမြလာနေတယ်လို့ရခိုင်ဒေသခံတွေနဲ့ရခိုင်အေးလေးလာသူတွေကတုံ့တက်ကြပါတယ်ဒီအထက်မှာထူခြားတာကတော့ AA အဖွဲ့ကိုပူးပေါင်းဝင်ရောက်သွားကြတဲ့လူငယ်တွေထဲမှာရခိုင်အမျိုးသားလူငယ်တွေပါမကရခိုင်မျိုးသမီးလူငယ်တွေပါပါဝင်နေတာကိုတွေ့ရပါတယ်အေဌာနချုပ်တရှိရာတရုတ်နေဆက်လိုက်စာမျိုးမှာစည်ရည်တင်တန်းတက်နေတဲ့အမျိုးသမီးငယ်တွေဟာအသက်20ဝန်းကျင်သာရှိကြပါတယ်။သူတို့အနေနဲ့လုံခြုံရေးနဲ့တခြားအကြောင်းတွေကြောင့်ဘေးတူဘေးဝါဆိုတာကိုဖော်ပြဖို့မလိုလားကြပါဘူး။အေအမျိုးသမီးစစ်တဲ့အများစုဟာအေရဖွဲ့စည်းကောင်းဆောင်တွေလူသိရှင်စားပြောကြထားတယ်လို့လက်နက်ကင်တော်လိုင်းရဲ့လှုပ်ဆောင်မှတာကိုပိုင်အုပ်ချုပ်ခွင့်ပြတန်းခွင့်နဲ့ဒန်းတူညီမရေးကိုရရှိမည်လို့ယုံကြည်ကြကြောင်း RFA ကိုပြောဆိုကြပါတယ်။ကျမတို့ကကိုပိုင်အုပ်ချုပ်ခွင့်လိုရှင်လား။ကျမတို့ကိုပိုင်အုပ်ချုပ်ခွင့်ရမှကျမတို့ကိုပိုင်ပြတန်းခွင့်ကျမတို့ကဘယ်နာဘယ်ဟာလိုတယ်ဘယ်လိုလုပ်ရင်ဘယ်လိုကန့်တွင်ရင်ဘယ်လိုဖြစ်ဒီဆိုဖြစ်လာမှာ။အခုကအခြားသူကအုပ်ချုပ်နေတော့ဘယ်ဟာလိုမှန်းလည်းမသိဘယ်လိုပြရမလဲ။ပထွေးမိထွေးအဲ့လိုအုပ်ချုပ်တယ်လို့ဟိုအများကြီးရှုံးနေခံရတယ်ပေါ့။တချို့ကတော့လူမျိုးရေးခွဲခြားမှုကိုတွန်းလှန်ဖို့လက်နက်ကန်လမ်းစဉ်ကိုရွေးခဲ့သူတွေဖြစ်ပါတယ်။ညီမတို့တွေပတ်ဝန်းကျင်နဲ့ဆက်ဆံကြည့်လိုက်တဲ့အခါမှာကြောင်းညီမတို့ရဲ့ဟိုရခိုင်ပြည်တွေကနေပြီးတော့ထွက်တဲ့တန်ဆာရတွေဟိုအဲ့လိုမျိုးပိုင်ဆိုင်မှုတွေကကြောင်းညီမတို့ရဲ့ရပိုင်ခွင့်တွေနဲ့ညီမတို့ရဲ့ရဲလာတွေကလုံးဝမညီမဘူး။အဲကြောင့်မလို့ဒီလိုမျိုးရခိုင်ပြည်အတွက်ဒီလိုမျိုးတော်လာရေးဆိုတာမလောက်မဖြစ်ဘူးဆိုရဲအသည့်ဆိုင်တွေနဲ့လူမျိုးရခိုင်စစ်သည်တယောက်အဖြစ်လမ်းလောက်မယ်ဆိုပြီးတော့ဆုံးဖြတ်ခြင်းနဲ့တန်လက်တန်ချက်ပြီးတော့မမမျိုးတက်ဟာ2018ခုနှစ်အတွင်းကမှအေဌာနချုပ်ကိုရောက်ရှိလာတာလို့ကြည့်ရပါတယ်အေစစ်တနက်မှာအမျိုးသမီးရေးမိတွေဟာအချိန်လိုက်စီရဲလေးတင်တာတွေကိုနှစ်လကြာလေးကျင်းရတယ်လို့ဆိုပါတယ်ကျမတို့အပြင်မှာဆာအလှတအကြိုက်တယ်အစမစ်တယ်အိတ်မစ်တယ်အလောက်ကလေးမရှိဘူးအဲ့တော့ရောင်ဖဲသွားတော့အဲ့လောက်ရှိတယ်ကိုရခိုင်ပြည်မှာစားတော့ဘာမှမရှိဘူးအဲရေခက်ထမက်ရှိဒီတိုင်းပဲအဲဒီရောက်တော့စီကံလေးရှိလာတယ်ပြီးတော့အလောက်လေးရှိလာတယ်အရှင်ကိုဘလို့ကြိုဖဲရတယ်နားတဲ့အရှင်တွေစဘာတွေလောက်ရတည်လာတယ်ပြီးတော့စာအုပ်တွေဖဲရတယ်ဒီမှာဆိုဘုဒ္ဓတာစရတအကုန်လုံးအဲ့လိုဘေးဟာကိုပိုကြိုက်ဆိုဒီမှာရောက်မှာစာအုပ်ဆိုလည်းတည်လာတယ်သူတို့ဟာစည်ရည်လေးကြည့်ရတယ်လို့ရုံပိုင်းဆိုင်ရာဥစည်းပိုင်းဆိုင်ရာငွေစင်းဌာနနဲ့အဝတ်ထည်ထုတ်တာတွေကိုလှုပ်ကြရပါတယ်။ပြန်ရှင်နေဒါပေမဲ့ကျမမိသားစုတစ်ခုလုံးကိုခွေရပါမယ်။အခုကျမလုံနေတဲ့အလောက်ကကျမတို့ရခိုင်ပြည်တပြည်လုံးအတွက်လုံနေတာဆိုတော့ကျမကိုယ့်ကိုဂုဏ်ယူတယ်။မြင့်မကြပါဘူး။ပြန်ရှင်နေဒါပေမဲ့အဲ့မိသားစုတစုကိုမကာကွယ်နိုင်မထောက်မပေးနိုင်ဆိုရင်အခုကရခိုင်ပြည်ကြီးတစ်ခုအတွက်ဆိုတော့ကိုယ့်ကိုအားရပါတယ်။အေးတက်မှာစစ်သမီးအနေနဲ့ဝင်ရောက်လာပြီးလက်ချင်းရေးလုံနေကြတဲ့အမျိုးသမီးစစ်တွေတွေဟာလက်နက်ကင်တော်လိုင်းရေးလုံမှရခိုင်လူမျိုးတွေလိုချင်တဲ့လွတ်လပ်ရေးကိုပိုင်ပြတ်တန့်ခွင့်တန်းတူအခွင့်အရေးတွေရမှာဖြစ်တယ်လို့ယုံကြည်နေကြပါတယ်။ဟောညီမတို့လာမယ့်နောက်ရခိုင်အနာဂတ်တွေပေါ့နော်ရခိုင်ရဲ့လမ်းပြခြေလေးတွေပေါ့နော်သူတို့တွေကိုညီမတို့ဖိနှိပ်ခံတဲ့လူမျိုးမဖြစ်အောင်ပေါ့နော်ဖိနှိပ်ခံရတဲ့လူမျိုးမဖြစ်အောင်ပေါ့နော်သူများတွေဆီမှာအောက်ကျခံရတဲ့လူမျိုးမဖြစ်အောင်ပေါ့နော်ဟော2020ရေမတိုင်ခံပေါ့နော်လက်လက်ရေးဆိုတဲ့လက်ဆောင်ကြီးကိုယူလာပေးစင်တယ်မှာစစ်တင်တန်းတက်နေတဲ့ရခိုင်မျိုးသမီးငယ်တွေရဲ့ခံယူချက်တွေရဲ့နောက်ွယ်မှာတိုင်တာချင်းချင်းမဟာလူမျိုးကြီးဝါဒကျင့်သုံးမှုတွေဒန်းတူအခွင့်အရေးမရရှိတာတွေအပေါ်မကျင့်တတ်မှုတွေကိုအခြေခံထားကြတာပါဒါပေမဲ့ရခိုင်မျိုးသမီးငယ်တွေစီပတိပခတွေမှာပါဝင်လာတဲ့အပေါ်နိုင်ငံရေးလေလာသူတွေရဲ့အမြင်တော်သားတွေကတော့မတူညီကြပါဘူးတကယ်တော့ရခိုင်ပြည်နယ်ပြဿနာဟာဗမာနဲ့တိုင်းရင်းသားအကြားမညီမျှမှုပြဿနာမဟုတ်တလို့လူမျိုးရေးပြဿနာလည်းမဟုတ်ခေတ်အဆက်ဆက်အစိုးရအဆက်ဆက်ကျင့်သုံးခဲ့တဲ့ဘဟုဦးစီးထုတ်ကိုင်မှုတွေကြောင့်ဒါဖြစ်တယ်လို့မြန်မာနိုင်ငံရေးတုံ့တက်သူတချို့ကရှုမြင်ပါတယ်ဒီတိုင်းရင်းသားတွေအနေနဲ့တိုင်းရင်းသားတွေရောနိုင်ငံသားတွေရောအကုန်လုံးကုနာဖြစ်နေတာကျွန်တော်တို့ဟလာတိုင်းရင်းသားတွေကတော့သူတို့ကိုကျွန်တော်တို့ကနှိမ်နယ်လို့ထင်တယ်လေနော်မဟာလူမျိုးကြီးဝါဒကျင့်သုံးတယ်လို့ထင်တယ်။တိုင်းသားတွေခံစားနေရတာ။ဒါကကျွန်တော်တို့ကအမှန်အမှားကိုကျွန်တော်မပြောဘူး။ဒီကိစ္စမှာဒါအရန်ဘောင်ကျယ်တယ်နော်။အဲ့တော့သို့သော်ဖြစ်နေတာကတော့ decentralization
มาเล่าด่าเราเนาะพี่เนี่ยดีกว่าควบคุมเราถ้าเราพี่ถ้าเราอย่าเรายินดีที่ดูดูไปสิใครปีนี้ก็เสียปฏิบัติมาในงานยิปเอาเงินคุยกันแต่ขยายเรื่อยผู้รู้เชิญหน่วยปปลาลาชิบีแต่ยินดีแล้วในการปฏิบัติมามีอุตมีรีฮาแต่ป่วยมาเอาเงินพูดเจสิ่งยึดตัวผู้พิจารณาในตัวชีวารีโลประมาณในงานลงสัญญาจำได้ดิโมครีติเตอร์ ABSDM มาเชื่อมต่ออุปสรรคต่างๆทั้งสองเขตบริเวณคู่มิวต์มีมีอภัยชู WLB กาสายเสียมามีสูบุญกาต้องจับไปเอเอเลยทุกเพื่อนสิ่งที่ทว่าเราดูโจ้จ้าเลยเนาะทุกในงานยี่จีมันจะได้ดูท่าสิ่งอะไรสิ่งเลยสำหรับไอ้เนี่ยมาตัวเนี่ยดูดูสิ่งยี่มูอย่างเลยสิ่งยี่มูอย่างเลยตัวมิวต์มีลุงเอริโอปุ่สิ่งมาเว้ยแบบที่เราเลยสุดตัวทุกที่ดูดูเทมาดูสิ่งยามเชเชนี่พี่เต๋อไอ้ใครจะรู้มีอะไรมีเรื่องลุงเอรีแต่จ้าเร่เป็นยาได้แต่เอ็งอาจจะไปปาลาเรื่องลุงเอรีสิ่งยามละปุ่นเลยสำหรับไอ้ที่อินเดียทำอยู่มีอะไรปุ่นปาลาเรื่องปอนะในงานยี่เล่ล่าดูดาวดาวเอามิวการ์โรจะใครจำตัวเอ็นเน่เน่มิวต์มีรีโก้และในการปฏิบัติการเร่สิ่งของสังลาราฮามาอยู่ในเชลันเตียลูตงจับไปเร่แต่ว่าพี่เนี่ยตู้เลยไม่เคยเจอวิญญาณมาเลยหมดเนาะตู้ฮะล่ะยันดูยันดูรู้ไหมสั่งข้ามาแต่ไม่ได้อะไรเลยส่วนตู้เลยหมดจะใครมาชี้เจ้าช้าช้าตัวมิวต์มีรีโก้เนาะตู้ฮะล่ะยันดูฮะล่ะเรียนไม่ดีละเข้ากันดูดีละเนาะอีดีละสุดเลยเมียเนี่ยอธิการเลยแต่พี่ว่าเนาะที่คอนฟลิกต์เท่ากันจะใครมีดีมีเอาจิ๋วตัวเล็กๆเสื้อตัวนึงเราเพี้ยนเลยเราจะเอาเนาะได้ไปดอกมาเลยเราจะเอาเมียเราจะเอาหน้าไก่ตัวละเอียดคู่พอสังยามาเนื้อตัวมีดีเปล่าวิ่งเหรอไอ้เจี๊ยมันเป็นเมย์ดิโมครีซีลูกเพื่อนสิ่งทุ่งทางยามาโลในไงเอียเนื้อตัวมีดีโก้แต่เราเนี่ยไปเดินสู่เรียบประมาณมูทีวีแต่เราเอาไม่มูชิมชิส่งพยายามพิจิตรโลเสียมามีสูบุญกับเจ้าบ้านเราแต่เท่ามาเนื้อตัวมีดีขอเท่แต่ไม่รู้ว่าอะไรจะได้ขอเท่ได้ไหมแต่มูรีเลเวลมาอาชีพเส้นเลยที่เอาชีแต่พ่อวันนี้อาสามิวรุมีดูมีอะไรขอลาเลยลิจิมปีลาเลยบูรังแต่นั้นนี่มาขอลาเลยเนาะตู้เย่โอ้แต่มรอนี่รู้ลุมิวข้างหน้าดีมาสิอยากข้างหน้าดีมาแล้วมิวรุมีดูทุบยาลาลาดีด้วยไอ้หลุมไอ้ตายน่าเล่นกันเพื่อสิ่งเลยตู้เย่ทำมาดีมาแต่จริงมิวรุมีดูทุบยาลาลาดีสิเอ๋กินเป็นมาจิมละกินเป็นมาชิมละคู่ส่วนเลยว่าเป็นเส้นนี้ละตัวมิวรุมีแต่พ่อวันนี้มีอะไรเนี่ยบ่เนาะก็เอ็งเอาปลาเลยส่วนนี้มามิวรมีดูดีลุมิวทุ่งตรงนั้นจ้าเลยตัวเราเลยที่เห็นนั่นจ้าเราดีในงานยี่ใต้ป่วยด้วยมิวรมีดูเราเป็นเส้นเลี้ยงเบบีบีเลยจะมาเราในงานยี่ไอ้ยาส่วนนี้ยี่นายพิเศษปีมาที่ซึ่งเราจอในมาจะมาเราหน้ากะแต่ในนั้นดันดูยี่มีอาวุธใช่ไหมแฟดเรียบยาวสู้ที่เศร้าในไหมเช็คคันปีนี้มาสวยตั้มโดนเนี่ยเอ๊ยยังคันตั้มโดนจ้าใต้ป่วยเช่นเพียงเพียงพี่บอลในเซฟพี่เนี่ยส่งกับทบินี่อะไรเซฟไปดูข่าวดีๆเลยเนี่ยเสนียาตูลาดีกว่าเลยเอ๋พ่อฮะจะทำมาเลยงินช่างยังสูญไปเรื่องมาสู้ยาตั้มโดนเนี่ยดูแต่ชาติอินดาลเนี่ยแกพ่อสิรีเนี่ยดูป่าวินีว่าเลยยามานั่งยังเลี้ยลาดูมีอาสุการอจะขันปีเนี่ยติงยังเอช่างยังเนี่ยพ่นผิวตัวแต่ยังฮะแล้วเนี่ยแกได้ป่วยสิ่งช่อชาบีเสียสูญไปตัวมีลูกสาวมาแล้วพี่ปอลานายดีลูกต้องจับโยสุทาบาริชิน